好，英雄要不你古柏林马上面，但刚刚你要吃的话，IUM 哟，你 UNACI 哟，不要 Apple Study 哦，来不嘞？要酷的英雄要的卡扎罗嘞，英雄啊，不拿的 Immigration 啊，Police 的呀，来不要 Pick up 了不耶？要不要古柏林给 To Through 拉口不耶？不拿哈，好，行不来？奶奶要不买，连在一起来，咱们共生不来呢？ဟိုဘက်ရောက်တာနဲ့ immigration process တွေမြန်မြန် run လိုက်မယ်သူတို့ဘက်ကတော့အချိန်နည်းနည်း take time ယူတယ်လို့ပြောရဲ process တွေ information တွေရော document တွေရောပြန်လုပ်ရလို့လေအဝင်မှာဆိုတော့အာမြန်မြန်ပြီးလို့ရှိရင်တော့ဟိုဟာ domestic flight မလိုက်ခင်ပေါ့နော် request လုပ်ပြီးတော့ခဏလောက်ပြန်ထွက်ဖို့ဟာတွေ့မလို့အခုဒီမှာသူလိုနဲ့ဟိုအဖွဲ့ဟာအာလေတခေါက်မှခရီးအကြာကြီးလေရင်ကြာကြီးလည်းမရှိဘူးလို့အရင်ဝေးတဲ့နေရာလဲမြန်မာနိုင်ငံနေပြီးတော့လို့မသွားဘူးဆိုတော့လေအဲအရင် never stop ဖြစ်တယ်ဒါပေမဲ့ဟိုမြန်မာလူတွေကလည်းဒီကနေဒါမှရှိနေတဲ့အတွက်ကြောင့်ပေါ့နော်သူတို့ကလည်းလာကြုံမယ်လို့ပြောတော့အရင်ညှဉ်းပုံနေပါတယ်ဟုတ်